မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တရားသောစစ်လားမတရားသောစစ်လားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြဖို့ရှိပါတယ်ကျွန်တော်ကတော့ ARD မြန်မာဘိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကအနာသိန်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဘာထူးမှာကျင်းပခဲ့တဲ့ဒီဗိုလ်လောင်းတင်နန်းစင်ပွဲအခမ်းအနားမှာပေါ့ဖေဖော်ဝါရီလ21ရက်နေ့ကလုပ်တဲ့ပွဲပါအဲ့ဒီပွဲမှာမင်းကွန်းပြောသွားတယ်မင်းကွန်းထဲမှာဗာထက်ပြောလဲဆိုတော့စစ်တပ်ဟာတရားသောစစ်ဆင်နွှဲနေတာဖြစ်တယ်တရားသောစစ်ဆက်လက်ဆင်နွှဲရမယ်ဆိုပြီးတော့ပြောသွားတာတွေ့ရတယ်ပေါ့လေဆိုတော့ဒီချိန်မှာဘာကြောင့်ဒီတရားသောစစ်ဆိုတဲ့အသုံးအနှုန်းထည့်ပြီးတော့ပြောသွားတယ်လို့များသုံးသပ်မိလဲကျွန်တော်မြင်တာကကျွန်တော်သုံးသပ်တာပါနော်အောက်ခြေမှာအခြေအနေတော်တော်စိုးနေလို့စစ်ကောင်းဆောင်ကထွက်ပြောရတယ်လို့ကျွန်တော်မြင်တယ်တရားသောစစ်ဆိုစကလုံးဒီ3-4နှစ်အတွင်းမှာဒီစကားကိုပြန်သုံးလာတာပေါ့နော်တရားသောစစ်ဆိုစကလုံးသုံးလာဒါကတော့အောက်ခြေကိုစီးအောင်ဖို့အတွက်အောက်ခြေမှာအကြက်ရိုက်နေတဲ့သူ့ရဲ့ခေါင်းဆောင်မှုဝေဖန်နေတဲ့စစ်သားတွေအကြက်တက်သားတွေကိုသူကပြန်ပြီးစီးအောင်တဲ့ပုံစံမျိုးလို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်တယ်ဘုံတော်ဆေးတဲ့ဝါရဖြန့်တာဒါမျိုးဝါရမှိုင်းတိုက်တာပွဲကြိုက်မောင်ဘက်ကတော့အိမ်မရတဲ့ညတွေများတယ်လို့လည်းကျွန်တော်တို့သုံးသပ်လို့ရတယ်အရင်တော့ဆိုရင်တရားသောစစ်ကိုပြောတဲ့အခါမှာတိုင်းပြည်ကိုကာကွယ်နေတာဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်နေတာအမျိုးဘာသာသာသနာကိုစောင့်ရှောက်နေတာကျူးကျော်စစ်ကိုတိုက်ထုတ်နေတာဆိုတဲ့အမျိုးတွေနဲ့အရင်တုန်းကသူတို့တွေကအဲ့လိုမျိုးတွေစီယုံခဲ့ဘူးတယ်အောင်မြင်ခဲ့တာတွေလည်းအများကြီးရှိခဲ့ပါတယ်အဲ့လိုမျိုးတွေပေါ့နော်ဒါပေမဲ့ဒီတစ်ချိန်မှာမအောင်မြင်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်ဒီစကားကိုထွက်ပြောရတယ်ပေါ့နော်ထွက်ပြောတဲ့အခါမှာလည်းထူးခြားတာပါလဲဆိုတော့ဘာထူးမှသွားပြောတာဒါဒူးကျုပ် level ပဲတက်တဲ့တင်နန်းစင်ပွဲပေါ့နော်အဲ့ဒီမှာသူကိုယ်တိုင်သွားပြီးပြောတယ်ဆိုတော့စစ်တပ်ရဲ့အထက်မှာရှိတဲ့အကြက်တဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်ပါဝင်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းကိုယ်တိုင်ကြုံတွေ့နေရတဲ့သူတို့ရဲ့နေ့စဉ်အခက်အခဲတစ်ခုကိုလက်ရပြတယ်လို့ပဲကျွန်တော်တို့သုံးသပ်တယ်ဘာကြောင့်လဲဆိုတော့အထဲမှာနေဆက်မှာရှေ့တန်းမှာဟာလားနေ့စဉ်စစ်တိုင်နေရတဲ့တိုက်ပွဲတွေပုံများလာတယ်တိုက်ပွဲသေးတိုက်ပွဲကြီးတွေပေါ့နော်အဲ့ဒီဟာမှာဒီအကြက်တက်သားတွေမိသားစုတွေစစ်သားတွေမင်းနေတာဘာလဲဆိုတော့ဘာလို့ဒီစစ်ပွဲကိုတိုက်နေရလဲဆိုရင်မေးခွန်းပေါ့နော်အဲ့ဒါကြောင့်ဒီဟာကိုသူကဒါတရားသောစစ်ဖြစ်တယ်ဆက်ပြီးတိုက်ရမယ်ဆိုပြီးတော့ထွက်ပြောတယ်လို့ပဲကျွန်တော်သုံးသပ်တယ်ဆိုတော့ဒီတရားသောစစ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကဘာလဲပေါ့နော်ဟုတ်ကဲ့နိုင်ငံတကာမှာဘယ်လိုဖွင့်ဆိုလဲပြီးတော့ဒီတရားသောစစ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်နဲ့လက်ရှိမြန်မာစစ်ကောင်စီတပ်ကမြေပြင်မှာလက်တွေ့ကျင့်သုံးနေတဲ့လုပ်ရက်တွေဟာကိုက်ညီရဲ့လားဖီလာဆန့်ကျင်နေလားဆိုတာတော့ကျွန်တော်ဆွေးနွေးဖို့လိုအပ်မယ်တင်တယ်ဒီမိကုန်းကောင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမိကုန်းကို appreciate ဖြစ်တယ်ဘာကြောင့်လဲဆိုတော့နိုင်ငံတကာဆို international ဖွင့်ဆိုတဲ့ဒီတရားသောစစ်ပေါ့တရားတဲ့စစ်ပေါ့ just war ပေါ့အဲ့မှာဆိုရင်တော့တရားမျှတတဲ့အကြောင်းပြချက်ရှိရမယ်ရည်ရွယ်ချက်ဆိုတာလေမှန်ကန်တဲ့ရည်ရွယ်ချက်တစ်ခုရှိရမယ်ပေါ့နော်အာဏာပိုင်ဆိုင်မှုလည်းရှိရမယ်မှန်ကန်တဲ့အာဏာပိုင်ဆိုင်မှု legitimacy ပြောတာ legitimacy ကိုပြောကြတဲ့ကွာကျွန်တော်ခေါ်နေတဲ့ SAC လို့ခေါ်နေတဲ့စစ်ကောင်စီမှာမရှိတော့လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့မြန်မာပြည်ပြောမယ်ဆိုရင်စစ်တပ်ကတိုက်နေတယ်ဆိုတော့သူပြောတဲ့တရားသောစစ်ဆိုတာပြည်ရင်းစစ်ကိုတိုက်နေတာလားကျူးကျော်စစ်ကိုတိုက်နေတာလားပေါ့အဲ့ဒါနဲ့ကျွန်တော်တို့အဖြေထွက်ပြီလို့ကျွန်တော်ထင်ပါတယ်ပြီးတော့ကိုကျော်ခပြောသွားတဲ့မှာပြုမှုစစ်တပ်ကဘလို့ပြုမှုဆက်ဆံနေတယ်လဲဆိုကိစ္စတော့နောက်ပိုင်းကျရင်ကိုကျော်ကဆက်ပြောလို့ရမှာတင်တယ်ဆိုတော့ကျွန်တော်ပြန်ခေါ်သွားကြတာပါတယ်ဆိုရုရှားကနေပြီးတော့ယူကရိန်းကိုကျူးကျော်တဲ့စစ်ဝင်တိုက်တဲ့စစ်အဲ့ဒါကိုယူကရိန်းကသမရနဲ့ပြည်သူတွေကပြန်ပြီးတိုက်တယ်ဒါအောင်သူတို့ရဲ့ခုနပြောတဲ့ international theory ရပြန်ကြည့်မယ်ဆိုရင်ဒါ just war ဒါဟာတရားသောစစ်ဆိုပြီးတော့သူတို့ပြောလို့ရတယ်ဘာကြောင့်လဲဟိုဘက်ကရန်လိုတဲ့သူတိုက်ခိုက်လာတာကိုယူကရိန်းစစ်တပ်ကရောပြည်သူတွေကပြန်တိုက်တာဒါဟာတရားသောစစ်လို့သူတို့ကပြောဆိုကြတယ်သူတို့ရဲ့မီဒီယာတွေမှာဆိုတော့အဲ့ဒါကိုကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံမှာရောကိုယ်တိုင်းသားအချင်းချင်းပြန်ပြီးတိုက်နေတဲ့စစ်တပ်ကဘလို့ပုံစံမျိုးနဲ့တိုက်နေလဲဆိုတဲ့ကိစ္စကျွန်တော်ထင်အဲ့ဒါအရေးကြီးတဲ့မျိုးကုန်းလို့ကျွန်တော်ထင်
ဟိုဒါနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှိရင်ဟာစစ်တပ်ကပထမဆုံးရွေချက်ရှိရွေချက်အမှားနဲ့အာဏာသိမ်းလိုက်တဲ့ကိစ္စစတယ်လို့ပြောလို့ရမယ်အာဏာသိမ်းလိုက်တဲ့ကိစ္စကိုလည်းပြည်သူလူထုတန်းနဲ့ချီတဲ့ပြည်သူတွေကလမ်းပေါ်ထွက်ပြီးတော့ငြင်းငြမ်းစွာဆန္ဒဖော်ထုတ်ခဲ့ကြတယ်ဒီအာဏာသိမ်းမှုကိုလက်မခံဘူးဆိုတော့ဖော်ထုတ်တယ်ဒါတွေကိုစစ်မြေပြင်သုံးလက်နက်တွေနဲ့အကြမ်းဖက်ဖြိုခွင်းတပ်ဖြတ်ခဲ့တာရှိတယ်ဒီနောက်မှာလူငယ်တွေကပြည်သူတွေကလက်မခံနိုင်မဲနဲ့လက်နက်ဆွဲကင်ပြီးတော့ခုခံတော်လှန်တဲ့အခြေအနေတွေဖြစ်လာခဲ့တာပေါ့နော်ဒါကတော့နောက်ဆက်တွဲစစ်ကိုဖိတ်ခေါ်လိုက်တယ်ဆိုတဲ့သဘောမျိုးတက်ရောက်သွားတာပေါ့နော်ပြည်တွင်းစစ်ကိုဖိတ်ခေါ်လိုက်တယ်ဒီဟာရဲ့လက်တယ်ကအဓိကတရားခံသူလဲပေါ့တရားခံကလည်းစစ်တပ်ပဲဆိုတော့ဒီဟာတွေအပြင်ကိုလားပြည်သူတွေရဲ့အိုးအိမ်နေအတိုက်အမြုံတွေကိုလားဒီဘုံကျဲဖြက်စီးတယ်တိုက်ခိုက်ဖြက်စီးတယ်ပြည်သူတွေကိုအစုလိုက်ဖြုံလိုက်လားတက်ဖြတ်တာတွေကိုကျူးလွန်တယ်လားဒီစစ်ဘက်အရက်ဘက်တွေကိုမခွဲခြားဘဲနဲ့ပြစ်မှတ်ထားပြီးတိုက်ခိုက်ခဲ့တာတွေလည်းရှိတယ်ဒီဟာတွေအကုန်လုံးကိုကြည့်မယ်ဆိုလို့ရှိရင်စစ်တပ်ရဲ့လုပ်ရက်တွေဟာတရားသောစစ်လားမတရားသောစစ်လားဆိုတာရှင်းရှင်းလင်းလင်းမြင်လို့ရတဲ့အဖြေလို့ကျွန်တော်ပြောလို့ရတာပေါ့လေအဲ့တော့ကျွန်တော်ပြောချင်တာကတော့ပြည်သူကရောစစ်တပ်ထဲမှာစစ်တပ်အောက်ခြေရောဒီစစ်ကောင်စီကိုလက်ခံသလားဆိုတော့မေကွန်ပြင်ယုံကြည်မှုမရှိတော့ဘူးလို့ကျွန်တော်တော့သုံးသပ်တယ်အဲ့တော့ဒါတွေကိုပြန်စည်းရုံးတဲ့အခါကြားတဲ့အခါတိုင်းမှာစစ်ကောင်စီကထွက်ပြီးတော့ NLD ကိုညှိဖို့ကြိုးစားတယ် NLD ရဲ့မဲမတမာမှုတွေကြောင့်အာဏာသိမ်းရတာဖြစ်တယ်ပြီးတော့CRPH တို့ NUG တို့ PDF တို့ကနေပြီးတော့လူငယ်တွေကိုတောတဲ့ကိုမောင်းသွင်းနေတယ်ပြီးတော့သူတို့တွေကအကြမ်းဖက်လက်နက်ကင်တွေဖြစ်တယ်ဆိုတော့ဟာတွေကိုကျွန်တော်တို့နောက်ပိုင်းပို့ပြီးတော့ခက်ဆက်စိတ်တွေ့လာတာတွေ့တယ်အဲ့ဒါတွေပြောနေတယ်ဆိုတာကနိုင်ငံတကာနဲ့ပြည်သူပြောရတဲ့ဆိုင်သူ့တက်တွင်းမှာသူပြန်ပြောနေရတဲ့အခြေအနေလို့ပဲကျွန်တော်နားလည်တယ်ပေါ့နော်အားကြောင့်ကျွန်တော်ပြောချင်တာကတော့အောက်ခြေကိုသူအတင်းပြန်ပြီးတော့စီးယုံနေရတဲ့ကာလတစ်ခုလို့ကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုတော့စစ်တပ်မှာစိတ်တက်ကခံယူချက်ကတွန်းအားရမရှိရင်တက်ကတိုက်လို့မရဘူး။ဒါကြောင့်ကျွန်တော်တို့အခုပြန်ကြည့်မယ်ဆိုရင်2029စစ်စင်ရေးတွေအစသူစစ်တပ်ကဘယ်လောက်ရှုံးခဲ့တယ်ဆိုတာကျွန်တော်တို့မြင်ရတယ်။ဒါပေမဲ့2015လောက်ကန်အရေးခင်းပြန်ကြည့်မယ်ဆိုရင်စစ်တပ်ကတက်ထဲမှာဗပြောခဲ့စစ်တပ်ကောင်းဆောင်တွေကတက်ထဲမှာဗပြောခဲ့လဲဆိုတော့ဒါတရုတ်ရဲ့ကျူးကျော်စစ်ဖြစ်တယ်ဆိုပြီးတော့ဝါဒမန်တိုက်ခဲ့တဲ့အခါမှာအရာရှိတွေရောစစ်သားတွေအကုန်ထွက်ပြီးတိုက်တယ်သူတို့ဒဏ်ရာရတယ်တေဆုံးခဲ့တာတွေအများပြားရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာခုနကကျွန်တော်ပြောတဲ့စိတ်တက်တို့ခံယူချက်တို့တွန်းအားတို့ဆိုတာရှိတယ်ဟိုဘက်ကလန်ထွက်သွားတယ်ဒါပေမဲ့ဒီနေ့ဒီအချိန်မှာပြန်ကြည့်တဲ့အခါမှာ2029စစ်စင်ရေးတို့2029ဒုတိယပိုင်းစစ်စင်ရေးတို့ပြန်ကြည့်တဲ့အခါမှာစစ်တပ်ကအလိုလက်ခံတာတွေ့ရတယ်ရခိုင်မှာဖြစ်နေတဲ့အခြေအနေကိုပဲကြည့်ရှမ်းပြည်မှာဖြစ်ခဲ့တဲ့အခြေအနေကိုပဲကြည့်ဘာကြောင့်လဲဆိုတော့လူထုကစစ်တပ်နဲ့တောင်းစဉ်ဖြတ်လိုက်ပြီးလူထုကပြည်သူလူထုအများစုကစစ်တပ်ပေါ်မှာယုံကြည်မရှိတော့ဘူးဆိုတဲ့အချက်ပေါ့အဲ့ဒါကြောင့်စစ်တပ်ကဒီတရားအလိုလက်ခံလိုက်ရတယ်လို့ပဲကျွန်တော်တော့ထင်တယ်ဆိုတော့စစ်တပ်ကအလိုလက်ခံလိုက်ရတယ်ပေါ့နော်ဒါပေမဲ့အောက်ခြေအရာရှိတွေတပ်သားတွေစစ်သားတွေကတော့အများကြီးပိတ်ဆက်ခဲ့ရတယ်ဆုံးရှုံးခဲ့ရတယ်ပေါ့နော်2015ကိုပြောတာဒါပေမဲ့ဒီနေ့ဒီချိန်မှာဆိုရင်တော့ကျွန်တော်တို့ပြောမနေနဲ့တော့ဆိုတော့စစ်တပ်ကိုလူထုရဲ့ယုံကြည်မှုလည်းမရှိတော့ဘူးလေးစားမှုလည်းမရှိတော့ဘူး0အဆင့်မှာရှိတယ်လို့ပြောလို့ရတယ်ဒီနေ့ဒီချိန်စစ်တပ်ကခုနကကိုကျော်ကပြောခဲ့သလိုပဲရွာလက်ပြီးတော့ရွာပတ်ပြီးဘုံကျဲတယ်ပစ္စည်းလူတယ်ရွာတွေကိုမီးရှို့တယ်ဆိုတော့အဆင့်လောက်ပဲလက်နက်ကန်အုပ်စုတစုအဆင့်ပဲရှိတော့တယ်အဲ့လက်နက်ကန်အုပ်စုတစုပဲအဆင့်ပဲရှိတယ်ဆိုတာကိုလည်းပြည်ပမှာရှိတဲ့သူတွေရောပြည်တွင်းမှာရှိတဲ့သူတွေရောပညာရှင်တွေရောပဲအဲ့လိုသုံးသပ်နေတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အရင်တော့ပြောခဲ့တာရှိတယ်ဒီစစ်တပ်ကိုအာဏာသိမ်းဖို့မြောက်ပင်ပြောဆိုခဲ့တဲ့ပညာရှင်တအုပ်စုရှိတယ်ပညာရှင်အုပ်စုတချို့ရှိတယ်ပြီးတော့မဘာသာတွေရှိတယ်ပြီးတော့ကြက်ခိုင်ဖုံပြိုးတွေရှိတယ်စစ်တပ်လိုလားသူတဲ့အုပ်စုတွေရှိတယ်ခရိုနီတချို့ရှိတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာသူတို့ကဒီအောင်မှားသွားခဲ့ပြီဆိုတာလည်းသူတို့သိနေကြပါပြီအဲကြောင့်စစ်တပ်ထောက်ခံတဲ့သူတွေကိုပြန်ကြည့်မယ်ဆိုရင်ရောဘာတွေတိုင်းနေကြားနေရပြီခုနကွန်စော်ပြောခဲ့တယ်လို့ပဲပေါ့လေဒီသူကဒါမစင်မော်မှာတက်ပြီးအာပေါင်အာရင်နဲ့တရားသောစစ်လို့ပြောဆိုနေပေမဲ့ဒီစစ်တပ်ထောက်ခံတဲ့သူတွေတက်တွင်းမှာရောတက်ပြင်မှာရောပါသူ့ပေါ်မှာယုံကြည်မှုတွေကြာဆင်းနေတာထောက်ခံမှုတွေကြာဆင်းနေတာတွေက
မြင်သာထင်သာရှိတယ်လို့ကျွန်တော်ပြောလို့ရတယ်နောက်တစ်ခုကကြတော့ဟာလားဒီ CDN စစ်ဗိုလ်တွေထောင်နဲ့ချီပြီးတော့ထွက်လာခဲ့တာတွေဖျဲသီးစစ်ဗိုလ်တွေအများထွက်ပေါ်လာတာတွေကဒါဒီတရားသောစစ်ဆိုတဲ့သူ့ရဲ့စကားလုံးအသုံးအနှုန်းနေနဲ့သူတို့လက်တွေ့ကြင်ကြံလှုပ်ဆောင်နေတဲ့အရာတွေပေါ်မှာမယုံကြည်လို့ပဲဆိုတာတွေကဒါပေါ်လွင်တယ်လေခုသတင်းတွေကိုဖတ်ကြည့်မယ်ဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကပွဲလန်းတပင်းတွေတွားတဲ့ကိစ္စတွေပွဲတက်ရတဲ့ကိစ္စဒါကြောင့်လည်းပွဲဖြစ်ကုန်တက်မီဒီယာတွေမှာလည်းဟာလာပွဲကြိုက်မောင်ဆိုတဲ့နာမည်ရသွားတယ်ပေါ့နော် AR မှာလည်းမီဒီယာကျွန်တော်တို့တွေ့ရတယ်ဆိုတော့ပွဲကြိုက်မောင်လည်းဖြစ်တယ်သူကလည်းမြန်မာပြည်မှာအလွန်ချမ်းသာတဲ့ဘီလီယံနာခရိုနီစင်းထဲမှာလည်းပါတယ်ခရိုနီတက်ချုပ်လည်းဖြစ်သွားပြီအဲ့ဒီအချိန်မှာသူကပွဲတက်နေတဲ့အချိန်မှာသူကပွဲတက်နေတဲ့အချိန်မှာရှီရမ်းမှာမိသားစုဝင်တွေတက်ကမိသားစုဝင်တွေအရာရှိတွေဒဏ်ရာရတယ်တေဆုံးကြတယ်အလုံးလိုက်အရင်လိုက်လက်နဲ့ချရတဲ့ကိစ္စတွေဖြစ်နေတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကကျွန်တော်ထင်တယ်တက်ထဲမှာအကြီးကျယ်မေးနေတဲ့မေးခွန်းတွေပေါ့နောက်တစ်ခုမေးခွန်းကဘာလဲဆိုတော့ဒီခရိုနီဗိုလ်ချုပ်ကြီးတွေရဲ့စီးပွားရေးတွေဒီအာဏာသိမ်းပြီးတဲ့အချိန်ကစပြီးတော့အရင်ကြီးတဲ့ပို့ပြီးချမ်းသာတဲ့ကိစ္စတွေပေါ့နော်အဲ့ထက်မှာဒီတက်ချုပ်မိသားစုကိုယ်တိုင်လုပ်နေတဲ့စီးပွားရေးကိစ္စတွေပြီးတော့ insurance company အသက်အာမခံ company အောင်မြင့်မိုးမင်း company ကနေပြီးတော့ဒီမိသားတက်မိသားစုဝင်တွေပေါ်မှာဟာလားခေါင်းပုံဖြစ်နေတဲ့ကိစ္စတွေတက်ထဲမှာအကြီးကျယ်ပြောနေတဲ့ကိစ္စတွေဆိုတော့အဲ့ဒါတွေကသူကိုယ်တိုင်ပြန်ပြီးဖြည့်ရှင်းနေရတဲ့သူကသူကိုယ်တိုင်ပြန်ပြီးတော့ဒီဟာနဲ့ပဲမဟုတ်ပါဘူးဒီဟာတွေကိုပြန်စီးရုံနေရတဲ့ကာလတစ်ခုကိုရောက်နေတယ်လို့ကျွန်တော်အဲ့လိုမြင်အဲ့ကြောင့်ဒီလိုခုလိုမျိုးဒါကြောင့်အခုလိုမျိုးဟာလားတရားသောစစ်ဆိုတဲ့ကိစ္စတွေသူထွက်ပြီးတော့ပျော်ပြီးပြန်ပြီးတော့စီးရုံနေရတယ်လို့ပဲကျွန်တော်ကတော့ထင်ပါတယ်။ဘာကြောင့်လဲဆိုတော့တက်အတိုင်းဝိုင်းမှာကသူကဘလောက်ထိချမ်းသာနေတယ်သူ့အချိုးစီးပွားတဲ့အလုပ်လုပ်ပေးနေတယ်ဆိုတဲ့အတန်တွေပဲထွက်တယ်။ဆိုတော့အရင်တော့ကတက်မှာလေးစားမှုရှိခဲ့တဲ့ခေါင်းဆောင်တွေကနေထွက်ပြီးတော့ဒါတရားသောစစ်ကိုစင်နွှဲနေတာဖြစ်တယ်လို့ပြောနေတာမှာလက်ခံမဲ့သူနည်းနည်းရှိနိုင်တယ်။ဒါပေမဲ့ तू ကထွက်ပြောတဲ့အခါမှာလက်ခံတဲ့သူလုံးဝမရှိတာကျွန်တော်တွေ့ရတယ်ဖြစ်။ဆိုလွတ်လပ်တဲ့ဒီတွေးခေါ်ရှိတဲ့သူတွေကတော့ပြန်မေးကြမှာပေါ့လေဒီတရားသောစစ်ဆိုပြီးတော့အခုသူပြောနေတာဘယ်သူအတွက်လဲဆိုပြီးတော့သူ့ရဲ့အကျိုးစီးပွားနဲ့အာဏာအတွက်လားသူသားသမီးတွေအကျိုးစီးပွားအတွက်လားဆိုပြီးတော့မေးခွန်းထုတ်ကြတာတွေရှိမှာမှန်တာပေါ့မှန်တာပေါ့အဲ့တော့သူသားသမီးနဲ့သူ့အကျိုးစီးပွားအတွက်သူ့ရဲ့ကိုယ်ရေးလုံးကြုံမှုအတွက်ပဲဖြစ်ဖို့များတာပေါ့နော်အဲ့ကြောင့်ကျွန်တော်ကဒီအဆုံးသက်ပြောချင်တာကဘာလဲဆိုတော့အောက်ခြေကပြတ်သွားတယ်အောက်ခြေကပို့ပြီးတနာဖို့ကောင်းတယ်တက်မှာကျွန်တော်မြင်တာလေဆိုတော့အဲ့ဒီတက်ကို reform လုပ်ဖို့မှလည်းသူ့မှာအစီအစဉ်မရှိတဲ့အပြင်ဒီတက်ကိုသူကတွန်းပြီးတော့သူ့ရဲ့အကျိုးစီးပွားတဲ့တက်ကိုအသုံးချတဲ့ပုံစံဖြစ်သွားတယ်အဲ့ဖြစ်သွားတယ်ဆိုတာကိုလည်းတက်ကမိသားစုဝင်တွေဟာလားသူတို့ရဲ့ social media တွေမှာကျွန်တော်တို့မြင်နေရတာဖြစ်တယ်ဆိုတော့အောက်ခြေကပြတ်နေတာတခုလားဆိုတာတွေမဟုတ်တခုလည်းမဟုတ်တော့ဘဲနဲ့ဒီအလဲပိုင်းမှာရှိတဲ့သူတွေခြာစားမှုတွေစီကံပြတ်မှုတွေအမိန့်နာမခံမှုတွေဆိုတဲ့ကိစ္စတွေကဖြစ်တက်တိုင်းမှာကြီးထွားလာတဲ့ကိစ္စတခုလို့ကျွန်တော်မြင်တယ်အဲ့တော့နောက်ဆုံးမိတက်တဲ့အရာရှိတွေပြောတဲ့ကျွန်တော်တို့အမြဲတမ်းပြောနေတဲ့စကားတွေကိုကားပြောမယ်ဆိုရင်တော့စိတ်မမိတော့ဘူးဆိုတဲ့စကားပေါ့နော်ဒီအောက်ခြေမှာတို့မြင်တာအောက်ခြေမှာစိတ်မမိတော့အောက်ခြေကပြတ်နေပြီဒါကြောင့်ပဲဒီဘက်ကအတိုက်ခံတိုက်နေတဲ့လက်နက်ကန်တိုက်နေတဲ့အုပ်စုတွေပဲဖြစ်ဖြစ် EAO ERO လို့အတွေ့အကြုံရှိတဲ့တပ်တွေပဲဖြစ်ဖြစ်ဒီလိုလွန်ခဲ့တဲ့2နှစ်3နှစ်ကတိုက်ခဲ့တဲ့ PDF ပဲဖြစ်ဖြစ်တိုက်ပြီဆိုရင်ဟိုဘက်ကတပ်တွေဘယ်လောက်ပြိုကျသွားလဲဆိုတာကျွန်တော်တို့မြင်နေရတာပေါ့နော်ဒါကျွန်တော်ဒါစိတ်မမိတဲ့အခြေအနေတခုရောက်သွားတယ်လို့ကျွန်တော်တို့မြင်တယ်အဲ့တော့တရားသောစစ်လားမတရားတဲ့စစ်လားသူတို့ရဲ့ဒီဝါရမိုင်းတွေမိနေတဲ့ရဲဘော်တွေလားသူတို့ရဲ့အုံနောက်တွေစီကြောခံထားရတဲ့ဘူလောင်းတွေကတော့ဒီဟာတွေကိုယုံတဲ့လူရှိကောင်းရှိနိုင်တယ်လူထုကတော့သူတို့ရှေ့မြဝါထင်ထင်မှာစစ်တပ်ကပြည်သူနဲ့တိုင်းပြည်ပေါ်မှာဘယ်လောက်ထိရက်ဆက်ကြမ်းကြုတ်ခဲ့တယ်လဲဆိုတော့မြင်ထားရတဲ့ပြည်သူတွေကတော့ဒီဟာကိုကွဲပြားမြင်ပြီးသားဖြစ်မှာပေါ့လေပြည်သူကတော့မြင်ပါတယ်ကျွန်တော်မြန်မာပြည်သူတွေကဒီစစ်တပ်ကနှိပ်စက်ရန်ကားမှုကိုခံခဲ့ရတာပေါ့နော်ကျွန်တော်တို့ကတော့အရင်တော့တက်မတော်ဆိုတဲ့စကားလုံးမြန်မာတက်မတော်စကားလုံးလို့သုံးခဲ့ပေမဲ့ဒီနေ့ဒီချိန်မှာဆိုရင်မြန်မာမီဒီယာတွေအများစုကစစ်တပ်သို့မဟုတ်လက်နက်ကင်တက်တစ်ခုလိုပဲသူတို့သုံးလုံးတောင်တွေ့ရမယ်ဆိုရင်ဘယ်လောက်အချိန်ကြီးစိုးနေတယ်ဆိုတော့လည်းကျွန်တော်တို့မြင်ရပါတယ်အဲကြောင့်ကျွန်တော်တို့ခေါင်းစဉ်ပြန်သွားမယ်ဆိုတရားသောစစ်လားမတရားသောစစ်လားပေါ့နော်ဒါဖြေရှားစားမလို့ထင်ပါတယ်ဒါလက်နက်ကင်ထားတဲ့အုပ်စုတစုကနေပြီးတော့တိုင်းပြည်အနိုင်ကျင့်ညှဉ်းပန်းနေတဲ့လက်နက်ကန်အုပ်စုတစုရဲ့မတရားတဲ့စစ်တချို့ဆိုရင်ဒီတက်ပို့ပြီးတော့ခေါ်ရတာရှိပါသေးတယ်ခေါ
ခေါ်တာရှိပါသေးတယ်passive တက်လို့ခေါ်တာတွေရှိပါသေးတယ်ဆိုတော့သူတို့တွေရဲ့မတရားတဲ့စစ်လို့ပဲကျွန်တော်သုံးသပ်မယ်ထင်ပါတယ်ဟုတ်ကဲ့ကိုယ်ကကျေးဇူးတင်ပါတယ်ကျေးဇူးပါကိုကျွန်တော်